လာပါဒီနေ့တော့မိုးရဲ့ iPhone 13 Pro Max unboxing လေးကိုကြည့်ကြရအောင်နော်ဖုန်းဝယ်ပြီးတော့မိုးက unboxing လေးရိုက်ချင်တာနဲ့မိုးဝယ်တဲ့ဖုန်းအပြာရောင်လေးနဲ့လိုက်အောင်လို့မိုးခု support လုပ်ပြီးတော့ကတ်ဖြစ်နေတဲ့ local brand လေးတစ်ခုဖြစ်တဲ့ Nail Lex ဆိုတဲ့ press on nail လေးတွေကိုမိုးမှာထားပါတယ်အဲ့တော့ဒီ brand လေးက box လေးထဲမှာဆိုလို့ရှိရင်ခုလိုမျိုး QR code ပါတယ် thank you ကလေးပါတယ်ပြီးတော့ရှင်လက်သက်ကပ်ဖို့လိုတဲ့ accessory လေးတွေပါတယ်ပေါ့နော်မိုးကကော်ချောင်းသီးနဲ့ကတ်ရတာကိုသဘောမကျတဲ့အတွက်သူတို့စီကပဲဂေါ်ဘူးကြီးလေးဝယ်ထားတယ်ပြီးတော့မိုးတို့ကတ်တော့မယ်ဆိုလို့ရှိရင်ကိုလက်သေးနဲ့ပေါ့နော်အစင်ပြေမပြေအရင်ဆုံးရာကြည့်ရပြီးတော့မိုးကော်လေးကိုလက်သေးမှာတုပ်လိုက်တယ်ပြီးတော့လို့ရှိရင်3စက္ကန့်လောက်ဖိပြီးထားလိုက်တယ်ဒါဆိုလို့ရှိရင်မို့တို့အခုလိုမျိုးပေါ့နော် nail spa တွေ beauty salon တွေမသွားပြတဲ့အချိန်မျိုးမှာမြန်ဆန်ဆန်နဲ့အချိန်သိမ့်မပေးရဘဲနဲ့လွယ်ကူပြီးတော့ကိုကြိုက်တဲ့ design ကိုကြိုက်တဲ့ color ကိုမှာလို့ရတဲ့ press on nail လေးတွေရရှိရဖြစ်တဲ့အတွက်မို့ကဒီရက်ပိုင်းဒီ brand လေးကိုသဘောကျပြီးတော့ support လုပ်ပေးနေတာဖြစ်ပါတယ်ဒါဆိုရင်တော့လက်သေးလေးလှသွားပြီဆိုတော့မို့တို့ပြင်ထွက်ဖို့အတွက် ready ဖြစ်သွားပြီပေါ့နော်ဒါကတော့မိုင်းဒီကထုံးစံအတိုင်းရိုက်နေကြမို့လို့ရိုက်တာပါခွင့်လို့အိမ်မနေရလည်းကြာပြီးပြင်လည်းမထွက်ရဘူးဒါပေမဲ့ထွက်လို့ရှင်လည်းတယောက်တည်းမထွက်ချင်တာနဲ့ပေါ့နော်မို့အားနဲ့မီနဲ့လေးလေးနဲ့ကိုလိုက်ပို့ခိုင်းလိုက်ပါတယ်ကဲရောက်ပါပြီမိုးလိုချင်တဲ့အပြာရောင်ပေါ့နော် Sierra Blue လေးက 256GB ကို Apple Filler မှာပဲ install ခရနဲ့မို့ Apple Filler မှာပဲသွားပြီးတော့ pick up လုပ်ဖြစ်တယ်ပေါ့နော်ဟိုဖုန်းထဲတော့ကြိုပြီးတော့ခြံထားပြီးဖို့ပြောပြတာပေါ့နော်ဆိုတော့ဒီမှာတို့ display လုံးကိုလည်း13 Pro Max ကိုဒီအပြာရောင်လေးကိုပြထားပေးရပြင်မှာတော်တော်လှတဲ့အရောင်လေးပေါ့နော်နောက်ပြီးတော့ camera ကတော့ထုံးစံတိုင်းတော်တော်မိုက်တယ်ဆိုတော့ဟိုနည်းနည်းပါဆမ်းပြီးတော့ click လိုက်သေးရပေါ့နော်ပြီးတော့ဝယ်လာပါပြီ yay ဆိုတော့ this video is not sponsored ပါเนาะကိုရှာရှည်ပြီးတော့တွားရတဲ့ vlog ဖြစ်ပါတယ်အပြန်ကြတော့အမေကလိုရာလေးဝယ်ဖို့ဆိုပြီးတော့ city mart ဝင်နေအရင်ဆုံးသွားမိတာကတော့ထုံးစံတိုင်း snack တွေရှိရအာလူးကြော်တန်းပေါ့နော်ပြီးတော့မှသတိရပြီးတော့okay I'm on diet ဆိုတော့အတီးတွေပဲသွားပြီးတော့ဝယ်ရတာပေါ့နော်ခုဆိုရင်တော့မိုးရဲ့ iPhone 13 Pro Max unboxing လေးစတော့မှာဖြစ်တဲ့အတွက်မိုးရဲ့ voice over မပါဘဲနဲ့ကြည့်လိုက်ကြမယ်နော်
ဆိုတော့ဒီနေ့မိုးနဲ့တူတူလိုက်ပြီးတော့ပြင်ထွက်တဲ့ဖုန်းဝယ်တယ်ပြီးတော့ unboxing video လေးကိုလည်းတူတူကြည့်ပေးကြရတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နောက်ထပ် video တွေမှာပြန်တွေ့မယ်နော် love you